ရွာထဲမှာသွားပြီးတော့အဲ့လိုကိုတုံးလုံးနဲ့အဲရွာထဲမှာရှောက်သွားတယ်ပြဿနာရှာတယ်အမြင်မသိတော့တာတွေဖြစ်လာဖြစ်လာကြတော့သူ့ကိုအဲ့လိုမျိုးဘိုကင်းအချုပ်ထဲမှာထည့်လာသူကရဲဘော်ဆိုလို့ရှိရင်စစ်တပ်တနည်းမပြစ်ခင်ခြေထမ်းမခေါ်ဘူးဟုတ်ဟုတ်မင်္ဂလာပါဘုံမင်္ဂလာပါအဲတရင်နေကဗောနောချို့တရင်နေကကြတော့လေအားရစရာကောင်းတယ်အခုပြောမယ်ဟာနှစ်ခုဗောနောနှစ်ခုထဲမှာတစ်ခုကတော့အားရစရာကောင်းတယ်တစ်ခုကတော့ယွန်စရာကောင်းတယ်ဗောနောအဲယွန်စရာကောင်းတဲ့ဟာပဲရင်ဆပြောတယ်အဲ့ဒါကတော့ဘုံကဒါကြောင့်လောင်းလုံးမှာလောင်းလုံးမှာစိတ်ဝိညာဉ်ခံစားနေရတဲ့ဒါပြည်သူတို့ဦးဗောနောအဲ့ဒါကိုသူကစစ်တပ်ကကောင်းနေရပြစ်တယ်ဝိုင်းပြစ်တယ်ဗောနောအသေးပြစ်ခတ်လိုက်တယ်ပြခတ်တဲ့အကြောင်းရင်းကလည်းသူကသွားရင်းနဲ့သူတို့ရှေ့မှာတားထားတဲ့ဒီ barricade တို့ဘာလို့ဖြစ်မှာပေါ့ကွာအဲ့လိုဟာမျိုးသူကစိတ်မှမနဲ့တော့တားထားတော့သူကဖယ်ပြီးတော့ဆင်းဖယ်ပြီးတော့ဆက်သွားတယ်အဲ့ဥစ္စာကိုလိုက်ပြတယ်နောက်ကနေပြီးတော့လိုက်ပြပြီးတော့ဥနာလို့ဒါအသက်တည်ဆုံးသွားတဲ့ခါကျတော့သူကထဲတည်းကနေပြီးတော့သူစစ်သားတွေထွက်လာပြီးတော့သူက PDF uniform ဝတ်ပေးတယ်ဒီခုနသူတို့ပစ်လိုက်တဲ့အရက်သား PDF uniform ဝတ်ပေးပြီးတော့သူကအဲ့ဥစ္စာကိုဓာတ်ပုံမတန်းယူပြီးတော့အဲ့လောက်အိုင်းသားနေပစ်ထားတယ်အဲ့ဥစ္စာကိုဒါအရက်ကအာပြည်သူတွေကဒါတာဝန်သိတဲ့သူတွေကပေါ့နော်ဒါတကြိုပို့အတွက်ရင်ဈေးရုံတို့ပါလို့အဲရင်ခွဲရုံတို့ပါအဲ့လိုပို့ပေးရတယ်ပေါ့နော်အဲ့လိုဟာမျိုးမြင်ရတော့လေဟိုတော်တော်ယွန်စရာကောင်းတယ်ပေါ့နော်ပြီးတော့ကျတော့အဲပြီးရင်ပုံဖြတ်တာပေါ့နော်ပုံဖြတ်တာအဲပုံဖြတ်တယ်ဆိုတာလေသူတို့ရဲ့ဒီဖြစ်စဉ်ကိုလိန်တာကိုကျွန်တော်ပို့ပြောနေတာပေါ့ပုံဖြတ်ဆိုတာဒီ PDF ကလာလို့လို့သူတို့ကဒီလိုပြစ်လိုက်ပါတယ်ဆိုတဲ့ဟာမျိုးအဲ့တော့ပြည်သူ PDF ပုံစံမျိုးပုံဖြတ်ဖြစ်တယ်အဲပုံဖြတ်ဖြစ်အဲ့လိုဟာမျိုးဖြစ်စဉ်နေဟိုကြုံခဲ့ဘူးလားရှိသလားပေါ့နော်ตัวหัวบ่บ่รู้ว่ามันจုံแก้ปูดาสรแล้วตัวจีนันเยต้ามาโอ้มะเนียบ่เนาะมะเนียดิตักกะโหถั่วละได้โหหัวตึกเตี้ยงเลยบ่เนาะเล็กสิดินี่ออนไลน์มาแท้ๆวนๆปาณีเดโหปิดดูแล้วตลอดแม้มาตีเดโหตลอดแม้โหปิดดูอกโรนีบาตีเดลูกเดียวบ่เนาะသူနဲ့တွေ့ရကိုရဲစီနီယာကြီးဟုတ်အသက်60နီးပါးလူကြီးပေါ့နော်ကတုံးကြီးဟုတ်ဟုတ်သူနဲ့တွေ့ရသူနဲ့တွေ့တဲ့အချိန်မှာပြောပြအဲပြောပြတော့ဟာလဲဆိုတော့ तू อ่ะအဲဒီလူမျိုးတယောက်ယောက်ဟိုဖြစ်တယ်ဆိုလို့ရှိရင်ပေါ့နော်ဟိုသူတို့ခစ်တော့อ่ะပေါ့နော်သူတို့ခစ်တော့อ่ะဆိုလို့ရှိရင်ဘာကြီးကြားခဲ့ဘူးလဲဆိုတော့မနေ့ကဖလှယ်ကြတာပေါ့နော်အဲ तू อ่ะဘုံမှုတို့ခစ်တော့อ่ะဘယ်လိုကြားခဲ့ဘူးလဲကျွန်တော်ခစ်မှာဒီလိုကြားခဲ့ဘူးလဲဆိုတဲ့ဟာကိုပြောပြတဲ့အချိန်မှာ तू อ่ะဘာပြောပြလဲဆိုတော့ဟို तू อ่ะဖန်တီချုံအောင်ထားတဲ့ထားစင်ဒီဟိုအလေးသွားရင်လည်းဟုပြောတော့ကြအောင်ပေါ့နော်အဲဒီအလေးသွားရနေရာတို့လိုက်ပို့တဲ့အချိန်မှာအဲဒီအိမ်သာနောက်ထရန်ဖောက်ထွက်၍အဲဖောက်ထွက်၍ထွက်ပြေးရန်ကြံစီခဲ့သဖြင့်မိမိမှ6လန့်ပြစ်ခတ်တော်လဲရတတ်မှုမရှိသဖြင့်ပစ်ခတ်ဖန်းစီခဲ့အဲပစ်ခတ်ဖန်းစီခဲ့ဆိုခြေတော်တွေလက်တွေကိုပြတ်တာမဟုတ်ပစ်ခတ်ဖန်းစီအမှန်တကယ်ကလုတ်လိုက်တာလုတ်လိုက်တာအဲစကားတွေလုတ်ပြီးတော့မှဟိုစတိုရီလေးတစ်ခုအဲ့မှညီတစ်ခုတွားတွေ့တာဘယ်မှာတွားပြီးတော့မှအဲ့ဟိုပြည်သူထပ်ပြီးတော့မြင်အောင်ပြောရရင်နိုင်ငံကြီးအဲဟောနိုင်ငံကြီးသားဟုတ်နိုင်ငံကြီးသားစကားတွေမှတွားကြည့်တယ်အဲ့မှာအဲ့ဒီခေါင်းရိုက်တဲ့အချိန်မှာအဦးစင်ဝိုင်းတို့ဟုတ်တယ်ဦးစင်ဝိုင်းပါမယ်နေမျိုးအောင်ပါမယ်နေထက်လင်းပါရဲ့သူတို့ခေါင်းရိုက်တဲ့အချိန်မှာဟိုကဟိုနေမျိုးအောင်ကသူ့ရဲ့ကွန်တိန်နာကြီးထဲမှာအိုင်ရှေမိတာပေါ့နော်အဲမိတဲ့အချိန်မှာသူကဦးစင်ဝိုင်းပြောပြဒီဟာစတိုရီလေးတစ်ပုဒ်ဖန်ပြီးတော့မင်းဘလို့ဘလို့လှုပ်လိုက်လေကွာမင်းဘိုလောင်းတော့ဆိုရင်မင်းကငါဖားကုန်ခေါ်ခိုင်းနေတယ်လို့ပါလို့ကြာအကိုကြီးကိုကျွန်တော်အားကိုးနေရတာပါနောက်တစ်ဆက်ကျွန်တော်တမတာဖြစ်ရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုရဲနိုင်ငံကြီးသားဇကားထဲမှာပြောသွားတဲ့ဟာဒါစစ်တပ်ရဲ့တကယ်တရားဥပဒေနေပဲအမှန်ပဲအမှန်ပဲအဲ့တော့အဲ့လိုမျိုးကကိုတို့ကြုံမှုတာတွေမဟုတ်ကြားလဲကြားမှုတွေတွေ့လဲတွေ့မှုတွေမြင်လဲမြင်မှုတွေဟုတ်ဟုတ်ဟုတ်အဲ့အဲ့လိုမျိုးတွေပေါ့အဲ့ဒီခါကျတော့စစ်တပ်ကဒီလိုမျိုးလုံနေတယ်ဆိုတဲ့ဟာကအဲ့ဒီမှာ तू ကဟိုထပ်ပြီးတော့မှ तू ကညီလေးထပ်ပြီးတော့ဘယ်လောက်ထိယုံပါတယ်ဆိုတဲ့ဟာကိုပြောပြညီလေးဆောင်းနာပြောတယ်ဖြစ်စင်းနဲ့ထပ်ပြီးပြောပြရင် तू ကဟိုအမှုဖြစ်အမှုမှာဟိုအရေးယူလို့မရတယ် तू က तू ကအယူတို့ကလေးတို့ဟုတ်ဟုတ်ဟုတ်ရည်ယူလို့မရအောင်ကလေးအသက်မပြည့်သေးတဲ့ကလေးပေါ့နော် तू ကမသိဘူးဒီဟာကိုအမှုမြောင်းစီရင် तू မရည်ရွယ်ဘူးမရည်ရွယ်တဲ့အတွက် तू လှုပ်လိုက်ခြင်းအပြင် तू ကိုအမှုကနေဥပမာပြည့်တံပေါ်ရောစေရမယ်ဒါမှမဟုတ်ပတ်လိုက်ရမယ်တမျိုးမျိုးနဲ့ပေါ့နော်သွားရမယ်ဟိုကကြတော့အယူကြတော့ပိုဆိုးတယ်အဲ तू ဒီဟာကိုဘာမှမသိဘဲနဲ့ तू လှုပ်လိုက်ပြီအဲ့တော့
ညီလေးကဟို PDF uniform ဝေးပြီးတော့မှဒီသူတို့ bedding gate ကြီးကိုလာပြီးတော့မှဘလူကလာဖဲမှာဘလူကလာဒဲကြီးကျွန်တော်ပြောဟုတ်တော့ PDF ကလုံးဝအုံနောက်ရှိတဲ့လူတွေကြီးပဲလေဘလူကလာဖဲမှာလာဖဲဖို့နေတာ PDF က uniform ဝေးပြီးလာမယ်ဆိုရင်တော့မင်းတို့လာပြစ်ဖို့ပဲရှိတယ်ရှင်းဖို့ပဲရှိရယ်ကြွေကြီးတော့လာဖဲမှာမဟုတ်ဘူးအဲ့တော့သူတို့ကသူတို့လက်လွတ်ကျက်သွန်ဖြစ်သွားတဲ့ဟာကိုသူတို့ဖုံးကွဲခြင်းလို့ဒီလိုမျိုးလုပ်တယ်လို့ပဲယူဆတာပေါ့နော်ဒါတကယ်တော့ဟိုကောင်းတယ်လို့ပြောမှာเนาะတရင်ဌာနတွေကဒီလိုမျိုးတက်လာလိုက်တာကောင်းတယ်ပေါ့เนาะသူတို့လိန်ထားတဲ့ဖြစ်စဉ်တကယ်အမှန်အမြေပြင်မှာဘလို့ဖြစ်တယ်ဆိုတဲ့ဟာကိုသူတို့စီကသူတို့တဲ့ကြီးရဲ့ကောင်တွေတိသွားရင်လည်းရေးယူကောင်းယူနိုင်တယ်ပေါ့เนาะသူတို့လိန်ထားတာပေါ်သွားတာဖြစ်တဲ့အတွက်ပြည်သူလည်းအဖြစ်မှန်သိရတယ်ပေါ့เนาะအဲ့ဒါမျိုးကကျွန်တော်တက်မှာလည်းဖြစ်ဘူးလေဒီခုနကသုံးပါပဲပုံမှာလေခုနလိုဒီစိတ်မနှံ့အောင်အရေးပေါ့ဒါအစပိုင်းကတော့တိတ်ပြီးတော့ဟိုအဲ့လောက်ကြီးကြီးမားမားသူကဖြစ်တာမျိုးမဟုတ်ဘူးအဲဒါမဲ့သစိပုတ်ကြထားပြီယူပုတ်ကြထားပြီဒါပေမဲ့မထွက်ရသေးဘူးအဲအဲ့ချိန်တော့ဒီမှာသူ့ကိုတိတ်ပြီးတော့လဲဒါတန်းစီရပါလေမလုတော့သူကအဲ့လိုမျိုးဒါစိတ်မမှန်အောင်ဆိုတော့ဒီတိုင်းပဲလွတ်ထားလွတ်ထားတော့သူကမလုပ်လဲဆိုတော့ဖြည်းဖြည်းနင်းမြစ်လေယူရင်နေလို့ဆိုးဆိုးလာဆိုးဆိုးလာသူကရွာထဲမှာသွားပြီးတော့အဲ့လိုကိုတုံးလုံးနဲ့အဲရွာထဲမှာရှောက်သွားတယ်ပြဿနာရှာတယ်အမြင်မသိတော့တာတွေဖြစ်လာဖြစ်လာတော့သူ့ကိုအဲ့လိုမျိုးဘိုကင်းအချုပ်ထဲမှာထည့်လိုက်အထည့်လိုက်တော့ကျအဲ့ဘိုကင်းအချုပ်ထဲမှာသူကသူ့ကိုသူဆွဲချုပ်ချပြီးတည်သွားဒီစစ်ကပတ်နဲ့ဆွဲချုပ်ချပြီးတည်သွားဖြစ်ချင်တော့အဲ့မှာကျွန်တော်ဒီတက်မှာရှိရတယ်ကင်းနှစ်တွဲပြည့်ဖို့မပြောနဲ့တွဲတောင်မှမပြည့်ဘူးအဲ့မှာကင်းမှုလုပ်တဲ့ကောင်ကလည်းအပြင်လှုပ်ခိုင်းရင်သွားလှုပ်နေရတယ်အကင်းသားလှုပ်တဲ့ကောင်ကလည်းအဲဒီယုံကခေါ်ခိုင်းနေဆိုသွားနေယုံနဲ့ဘိုကင်းနဲ့လည်းကက်ရအဲ့မျိုးဆိုအဲ့မှာသူတို့အဲ့ဟာဖြစ်တာကိုမသိလိုက်ဘူးမသိလိုက်တော့အဲ့ဖြစ်စဉ်အတိုင်းတင်မယ်ဆိုရင်ဟိုကတေချာပေါ့အဲ့ကောင်ညပြုတ်ပြီတဲအိဘူကြီးကနေစပြီးတော့ဒါကင်းသားရဲ့ဒီအကုန်ပြုတ်မှာတဲမှုရေယူခံရမှာပေါ့နော်အဲ့လိုဖြစ်စဉ်တွေဖြစ်မှာဖြစ်မှာဆိုတော့နှဲမှုကအဲ့ဖြစ်စဉ်ကိုလိန်တယ်လိန်နေသွားဒီนีมาตีว้าได้ไอ้หว่าโหดับบอดี้ก็อยู่ด้วยตัวบ้าไรกูปุ๊บ้าไรกูปุ๊บดีหว่าบ่หลูอยู่บ้าไรสออวยกูมาตะแกงบอกตัวไอ้ห่าจะตัวเตียม่วนฉุฉะลาล่ะโอฉุกันเนี่ยมาตัวเตียม่วนปုံสันမျိုးไม่หู้เออตู้ๆตะบ้อเนี่ยตู้ฉะลาล่ะโอทิ้งโลยอกบดุมาไม่จี้อ่องสุบิ้วแท่ทาไล่ได้ไอ้เฉยนี่ตัวจอลลงฉุหนองวินตินมะนาวไม่ตินหนองเตียม่วนหมดไม่ตินหนองตู้ๆตะบ้อเนี่ยตู้ๆด่าလူလည်းမရှိတော့မကြည့်နိုင်လို့အဲ့ဒါထည့်ထားအဲ့မှာအဲ့လိုဖြစ်သွားဖြစ်သွားသူ့ဘိုကင်းမှာသာတည်တယ်ဆိုရင်ပြဿနာတက်မှာဆိုတော့ဘားတိုင်းမှာသူ့ဟာသူတည်တယ်ဆိုပြီးတော့လှုပ်လိုက်တာအဲ့လိုဖြစ်စဉ်မျိုးနဲ့လိန်ပြီးတင်တာပေါ့နော်အဲတင်တော့သူ့ရဲ့ပေါ်ရုံမှုကြောင့်မလို့ဖြစ်တဲ့ဟာကိုသူကဒီရဲဘော်ကိုထိုးချအောင်လှုပ်တာပေါ့နော်အဲ့မှာထိုးချရဲဘော်ကလည်းမကြည့်နိုင်ဘူးထင်တယ်ဒီတရင်လုံးခြောက်တာကျွန်တော်တို့အဲ့လိုမျိုးဝင်စည်းတာတွေဝင်ပူးတာတွေအဲ့လိုတွေဖြစ်တယ်နောက်တစ်ပတ်နေတော့နောက်တစ်ယောက်တွေအဲ့လိုမျိုးတွေပါဖြစ်တာဖြစ်စဉ်တွေကနောက်ဆုံးဒါတဲမှုကတက်မှာမှုကိုငိုပြီးတော့ပြောတာအဲ့မျိုးတော့ကျွန်တော်လည်းမလုပ်တတ်တော့ဘူးဘာဖြစ်လို့ညာပြီးတော့အဲ့အမှန်တိုင်းပြောတာအဲ့ဒါဒီလိုမျိုးပုံစံမျိုးလိန်ခဲ့တာရှိရပါတော့ဒါပေမဲ့သူတို့အချင်းချင်းကသွားပြီးတော့အဆင်းဆင်းပြဿနာတက်မှာဆိုလို့သူကချင်းချင်းဖာထေးပေးကြအဲ့တဲမှုဘာမှမဖြစ်ဘူးအမမောင်လေးဆိုတဲ့တဲမှုပေါ့နော်ဘာမှမဖြစ်ဘူးဘာပြဿနာမှလည်းမတက်သွားဘူးဒါပေမဲ့အဲ့ဖြစ်စဉ်မျိုးတွေရှိခဲ့တယ်ဆိုတဲ့ဟာကိုပြောပြပါတော့အဓိကတော့စစ်တပ်ကဒါမျိုးပုံစံမျိုးတွေကိုဒါသူတို့ကအကျင့်ကိုဖြစ်နေပြီအဲခုနလိုပေါ့နော်ဟိုစိုးရီလေးတပုတ်ဖန်တီးလိုက်ပါဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲကြတော့ဒါကလည်းတကယ်ပြောရင်တော့သူတို့လက်လွန်ကျက်သွန်ဖြစ်သွားတဲ့ဟာပေါ့နော်အဲပြီးရင်ဒါသူတို့ရဲ့အပြစ်ဖြစ်ရမယ့်ဟာကိုဒီစိတ်မနဲ့တဲ့သူပေါ်မှာလာပြီးတော့ပုံချတယ်ဆိုတဲ့ဟာမျိုးပေါ့နော်တကယ်တမ်းအပြစ်သားကိုပြစ်ထုတ်ပလိုက်တာအဲဥစ္စာသူတို့အပြစ်ပေးခံမှာဆိုလို့ဒီစိတ်မနဲ့တဲ့သူကို PDF ပုံစံမျိုးသူတို့လုပ်ပြီးတော့တပုတ်မတန်းယူတယ်တင်တယ်ကျွန်တော်ဒါဟိုဟာပေါ့ဘုံကအလောင်းအလက်ရတယ်ဆိုရင်တင်တယ်လို့မျိုးပုံစံမျိုးပဲပေါ့နော်အဲ့လိုပုံစံမျိုးလုပ်လိုက်တော့ဒီလိုမျိုးဖော်ထုတ်နိုင်တယ်ဆိုတာလေဒါကောင်းတယ်လို့ပြောမှာပေါ့နော်နောက်တစ်ခါတော့ဘုံကဒါတော့ဟိုဟာမှတက်လာတဲ့ဟာပေါ့နော်ဒါခေတ်သစ်မှာတက်လာတယ်ဒီ A ဘက်မှာဒါစစ်တသားတိစုခံရတာပေါ့နော်အတင်းအဓမ္မစုခံရတဲ့ထဲကဘတ်စင်နှစ်ကနေပြီးတော့တင်တန်းဆင်းလာတာအဲ3လလောက်ရှိပြီပေါ့နော်3လလောက်ရှိပြီအဲ့နှစ်ယောက်ကထွက်ပြေးလာထွက်ပြေးလာတဲ့အချိန်မှာဒါ A ဘက်ကတာဝန်ရှိတဲ့သူတွေကမင်းနေတာပေါ့နော်မင်းနေတဲ့အချိန်မှာသူတို့ပြောပြတဲ့အချက်တွေတဲမှာစိတ်ဝင်စားစရာတွေပါလာတာပေါ့ဘုံကအဲကျွန်တော်သတိထားမိရဆိုရင်သူတို့ထွက်ပြေးတာကိုသူတို့စစ်တပ်ကဘူးဘုံမှုတွေကပြန်ပြစ်နောက်ကနေလိုက်ပြစ်နောက်ကနေလိုက်ပြစ်တာနောက်ကနေလိုက်ပြစ်တာအဲပြီးရင်သူကပထမတစ်ခါလဲပြစ်ခံရတဲ့ပုံစံမျိုးဒါကဒုတိယတစ်ခါကျမှသူတို့လွတ်မြောက်လာတာပေါ့နော်ဒါပေမဲ့ဒဏ်ရာတွေပါတယ်တော့မှရလာသေးတယ်အဲ့လိုပုံစံမျိုးတွေလည်းမြင်ရတယ်ပြီးတော့ဒီစုဆောင်ခံရတယ်ဆိုတဲ့ဟာမျိုးမှာပေါ့နော်ဒါတကယ်အပြင်းမှန်ထွက်လာတယ်ပေါ့နော်စစ်တပ်ကကောင်းနေအခုဆိုသူကဘုံမှာဟိုကလုံနေလေဟိုကဖုံးကွယ်မှုစူးစမ်းနေလေသူတို့စီကိုပဲဒါစိတ်ပါလက်ပါနဲ့ဝင်လာတာလို့အဲလုံးဝနိုင်ငံတော်ဝင်ထမ်းဆောင်ခြင်းလို့ဝင်လာတာလို့အဲ့လိုပုံစံမျိုးတွေပြောနေကြတယ်ဆိုတဲ့အချိန်မှာတကယ်ကြုံရတဲ့သူကကျတော့သုံးမိန်မောင်းနေရတဲ့သူနွားငါးလိုက်ဖို့နေရတဲ့သူ
ဲ့လိုမျိုးပုံစံမျိုးမှာအတင်းအဓမ္မစုဆောင်ခံရတာ तू ပြောတဲ့ထဲမှာပါတချို့ကမဲပေါက်လို့တချို့ကဒါဟိုဟိုဟာဖြစ်လို့ပေါ့နော်ဒါပေမဲ့ကျွန်တော်ကြအလုံးမဟုတ်ဘူးအတင်းအဲ့လိုမျိုးစုဆောင်ခံရတယ်ဆိုတော့စစ်တပ်ကဘလောက်တောင်လိန်ထားလဲဆိုတဲ့ဟာမျိုးကြီးလေဒီဟာထဲမှာမြင်ရတယ်ပေါ့နော်အဲဘုံဘုံကတခြားအဲ့ထဲကဘာတွေတွေ့မိတာရှိသေးတယ်အဲ့တော့ကျဲဒီကျဲရီဆန်းပေါ့နော်သူကျဲရီဆန်းလို့ပြောတယ်သူပြောတဲ့မှာကျဲရီဆန်းဆိုတာပါတယ်ကျဲရီဆန်းဆိုတာဒီရခိုင်ကိုသွားတဲ့လမ်းပေါ့နော်အဲ့ဒီလမ်းကဒီတောင်ပေါ်တက်တဲ့လမ်းကကြားထဲကစခန်းလေးတစ်ခုပေါ့ဒီလာအရင်တော့လာဝကတို့ဘာတို့ထိုင်တဲ့နေရာပေါ့နော်ဒီနေရာကနေပြီးတော့ तू ကဒီနပွဲစည်းတွေဆိုလို့ရှိရင် तू ကနွားသွားရောင်းကြီးနေဆိုရင်သူ့ရဲ့သုံးဝင်းပေါ်နွားတင်နွားတင်ပြီးတော့ तू ကလိုက်ပို့ပေးတဲ့အနေအထားမျိုးပေါ့နော်အဲ့တော့ဟိုစစ်တပ်ကအတင်းအဓမ္မစူးစောင်းနေတယ်ဆိုတာကအဲ့ဒီမှာတစ်ချက်အဖြေပေါ်နေပြီပေါ်နေပြီဟုတ်တယ်ပေါ်နေပြီပြီးလို့ရှိရင် तू ကအပြည်သူလူတကယ်မလုချင်မဲနဲ့အတင်းကိုလောက်ခိုင်းနေတယ်ဆိုတော့တစ်ချက်လည်းပါပြီးနောက်တစ်ချက်ကဘာလဲဆိုညီကထားလိုက်တော့အတင်းအဓမ္မစူးစောင်းလို့တပ်ဖွဲ့ဝင်တယောက်ဖြစ်သွားပြီအဲဘလို့နီးနေပဲဖြစ်ဖြစ်တပ်ဖွဲ့ဝင်ဖြစ်သွားပြီပေါ့နော်ဖြစ်သွားတဲ့အချိန်မှာညီက तू ကကိုတို့ဒီစကားဆမ်းမှာ तू ကပြန်ထန်းထားတဲ့ပြထန်းလာတော့ဒီတန္တနာအမိန်ရှိတယ်ဟုတ်သူကရဲဘော်ဆိုလို့ရှိရင်စစ်တပ်တနည်းမပြည့်ခင်ခြေတမ်းမခေါ်ဘူးဟုတ်ဟုတ်ခြေတမ်းမခေါ်ဘူးဟုတ်တယ်ဟုတ်ပြီးရင်ဒီအရာရှိဆိုလို့ရှိရင်ဒူးဖို့ဘွားနဲ့ခြေတမ်းမခေါ်ဘူးဟုတ်ဟုတ်အဲသူကဘာဖြစ်လို့လဲဆိုတော့ဒူးဖို့ဘွားမှာစစ်စင်ရေးအမှုဖြစ်လို့ရှိရင်အဲသူက promotion stock ဒါမှမဟုတ်ရင်စာပိတ်ကတခုခု तू ကဟိုပြည်တန်တက်ရောက်လိမ့်မယ်တရားရခါကြရင်နှစ်ပွင့်ကိုတင်ရမှာမဟုတ်နှစ်ပွင့်မတင်ရတာပဲဒူးဖို့ကြီးနဲ့ဟုတ်နေရမှာဆိုတယ် तू ကနှစ်ပွင့်လောက်ဆိုရင်ကြည့်လို့ကောင်းတယ်အဲ့နှစ်ပွင့်ဘွားနေကြမှာရှေတန်းကိုလိုက်ဆိုပြီးတော့မှ तू ကစပြီးတော့ဟိုတတ်မှတ်ထားတာရှိရောဗောနတတ်မှတ်ထားတာအမှုဖြစ်ကိုဖြစ်မဲ့ကောင်နေဆိုရင်တတ်မှတ်တာဟိုတတ်မှတ်ပြီးတဲ့အချိန်မှာ तू ကဒါတွေလုံးဝမလိုက်နာတော့ဟုတ်ဒါဟိုအရာရှိရတော့ထားတော့ဒီတပွင့်ဘွားနေရှေတန်းခေါ်တာလက်ခံလို့ရသေးတယ်ဘာလို့လဲဆိုတော့သူ့မှာတင်တန်းတက်လာတဲ့တက်တန်းက3နှစ်ရှိတယ်အင်ဂျင်နီယာဆိုလို့ရှိရင်ဒီဒီကွာ DSA ဆိုလို့ရှိရင်6နှစ်ရှိတယ်အခုဆိုရင်6နှစ်ပေါ့6နှစ်ရှိတယ်အင်ဂျင်နီယာဆို6နှစ်ရှိတယ်ဆေးဆိုလည်း6နှစ်ရှိတယ်အဲ့ဒီ6နှစ်တက်တန်း6နှစ်တက်တန်းနေရတော့သူတို့တင်တန်းတက်ထားတယ်တင်တန်းဘာဝနေပြီဖြစ်တဲ့အတွက်စစ်တပ်ကြောင်တော်တော်တိနေပြီခေါ်တင်တယ်ဒါပေမဲ့အခြားဆင်းကြတော့သူကတင်တန်းလေးခဏလေးပဲတက်ရဟုတ်တယ်6လတလောက်ပဲတက်ရပြီးတော့သူကအသက်ကလည်း16နှစ်ဆိုတော့မှန်တယ်19နှစ်တောင်မပြည့်သေးဘူးမှန်တယ်19နှစ်တောင်မပြည့်သေးဘူးသုံးပြနိုင်တဲ့အရွယ်မရောက်သေးဘူးပြီးလို့ရှိရင်သူ့မှာကဘာလဲဆိုတော့အကြောင်းမျိုးမျိုးကြောင့်ဝင်လာတဲ့လူတွေရှိတယ်ဟုတ်ဆောနာသူတို့ပြောသလိုပေါ့နော်ဒီကျက်ရည်ဆန်းက3မိန်းမောင်းနဲ့တယောက်လိုပဲပြောရရင်တော့သူ6လောက်လည်းမှန်ထားတာသူပြောပြတယ်တော်တော်ရင်နာဖို့ကောင်းတယ်ပေါ့သူတို့လိုလူမျိုးတွေဆိုလို့ရှိရင်မိမိစိတ်ပါလို့လေဝင်လာတာမဟုတ်ဘူးအဲ့တော့တင်တဲ့ရောက်ရင်ရောတင်တဲ့တင်တဲ့ဟာရောစိတ်ပါလားဆိုတော့မပါဘူးမပါဘဲနဲ့တက်ထဲကိုရောက်သွားရောက်သွားတဲ့ခါကျရှေ့တန်းထဲလိုက်တဲ့ခါကျသူတို့မှဘလို့မှသူတို့နေကျင်တဲ့ဘဝနဲ့ရောက်နေတဲ့ဟာကဘလို့မှတအားစရာမဖြစ်တဲ့ခါကျတော့တော်တော်ကြီးကိုဝါဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့စစ်တပ်ကဒီဟာတွေဖြစ်နေတာပေါ့နော်အခုအောင်စေရမှဆိုလို့ရှိရင်လည်းလောက်ကိုင်းမှာအလံပြူပြပြီးသားကောင်တွေကိုပြန်ပြီးတော့မှဒီဘက်မှာပြန်ထိုးခိုင်းတယ်ဒီဘက်မှာပြန်ပြီးတော့မှဟိုအောင်တရားအနေနဲ့ပြန်လွတ်တယ်ဒီဘက်မှာပြန်ပြီးအလံပြူပြခိုင်းတယ်နော်အင်းပြန်ပြခိုင်းရင်သူကအလံပြူလူအလံပြူလူပေါ့နော်ဒီလိုမျိုးတွေပြီးလို့ရှိရင်နောက်အခုဆိုလို့ရှိရင်ဒီဘက်ကိုရောက်လာတဲ့အဖွဲ့ကြီးလည်းတော်တော်ရှိနေပြီပေါ့နော်9ရောက်6ရောက်ဝင်းကျင်တော့အဲတွတ်တွေ့ရတယ်နော်ဘာလဲဆိုတော့ဒီစကား7ပေါ့နော်စကား7ဒီလာချိုးဘက်မှာတာဝန်ထမ်းဆောင်တဲ့ချိန်မှာဒီတစ်တုံညာ2ကိုပထမလှိုင်းမှာဖမ်းမိရဲ့အဖွဲဖမ်းမိတဲ့အဖွဲတွေကိုသူကဒီအိမြောက်ပိုင်းသုံးဘွယ်ကသူကပြန်ပြီးတော့မှသူဒေတာတီတီကိုအဲသူတို့တက်ဆိုင်ရလမ်းကြီးငွေကြီးပေးပြီးတော့မှပြန်လွတ်တယ်ပေါ့နော်ပြန်လွတ်တဲ့အချိန်မှာသူတို့ကတချို့ဆိုရင်တက်ကိုတစ္ဆာရှိပြန်ရောက်သွားတယ်ဟုတ်ပြန်ရောက်သွားတယ်ဒီနဘူးတက်ကတယောက်ဆိုလို့ရှိရင်ကိုသွားပြီးတွေးရတယ်တစ္ဆာရှိပြန်ရောက်သွားတယ်ရောက်သွားတဲ့အချိန်မှာတက်ကိုသူကလည်းနည်းနည်းလေးပါလို့ပေါ့နော်သူတက်ကိုဒဲမဝင်မဲနဲ့တဏ္ဍရောက်ခါမှာသူကတထဲတရားကိုလှမ်းဆက်သွဲလိုက်တယ်ဆက်သွဲလိုက်ငါတို့ပြန်ရောက်နေပြီတထဲငါပြန်လာလို့အဆင်ပြေမလားဆိုတော့ဟိုကရုံမိုင်းဆိုင်ရာနဲ့နှီးဆက်တဲ့လူပေါ့နော်နှီးဆက်တဲ့လူကဟာမလာနဲ့တော့ဟာဘာဖြစ်လို့လဲဟိုဒီမှာပျော်ဆုံးစည်းရင်းနဲ့တွင်းထားတယ်ပြီးရင်တည်စည်းရင်းတွင်းတော့မှာမလာနဲ့တော့ဆိုတော့ဟိုကောင်ကသူ့ရဲ့သူ့မွေးရမြေပေါ့နော်မွေးရမီသူမိဘစီပြန်သွားတယ်ပြန်သွားပြီးတော့မှသူမိဘစီပြန်ရောက်တဲ့အချိန်လဲကြလဲကြရောတက်ကခဏခဏစကားသာခဏခဏသူ့အိမ်ကိုလာလာပြီးကြည့်ရခါကျတော့သူအိမ်မှာလဲ
နေလို့ဆင်ပြီးတော့အဲလွမြောက်တဲ့တနေရာမှာတိန်းချောင်နေရတယ်ပေါ့နော်အဲသူနဲ့အဆက်တွေရဒီလိုမျိုးပေါ့အဲ့လိုမျိုးစစ်တပ်ကသူကလုံးဝစိတ်မပါတဲ့လူမဖြစ်သင့်တဲ့လူဟိုမှာဖြစ်တဲ့လူတွေကိုတောက်လျှောက်ကိုအဲ့လိုလုံနေခြင်းအပြင်ကတော့ဟိုမကြခင်ကြာရှုံးတော့မယ်လို့ဒါပြောလို့ရတာပေါ့နော်အဲ့ဒီချက်တွေတော့ခိုင်ပါတယ်ပေါ့ဟုတ်တယ်ဟိုဒါအခုဆိုရင်ဒါပြည်သူနီးမျိုးစုံနဲ့နှိပ်စက်နေရလို့ပဲပြောရမှာပေါ့နော်သူဟာလည်းသူစစ်တပ်ကိုထောက်ခံလို့စစ်တပ်ဘက်ကနေဝင်ကူခြင်းလို့ဆိုပြီးတော့ဝင်သွားတဲ့သူတွေမဟုတ်ဘူးသူဟာနဲ့သူကိုယ့်ဟာနဲ့ကိုယ်အလုံးလေးလှုပ်ရှားနေတဲ့သူတွေကိုရိုက်နှက်ဖမ်းဆီးပြီးတော့အတွင်းတွတ်သွင်းတယ်ပြီးရနဲ့တိလန်းပို့တယ်အဲပြီးတော့ထွက်ပြေးမယ်ဆိုတော့လည်းလိုက်ပြီးတော့တက်ပြန်တယ်ပေါ့နော်ဟိုအဲ့လိုပုံစံမျိုးထိနှိပ်စက်နေတာရယ်ပြီးရင်ခုနကလိုပေါ့ဒါသူပြောရတဲ့အထက်မှဆိုတာအားရစရာလည်းရှိတယ်ကျွန်တော်ရောက်တယ်85ရောက်ပေါ့နော်အဲမရှိတော့ဘူးတဲ့ဟိုပြေးတဲ့သူပြေးကုန်ပြီတဲ့တေးတာပုံများတယ်တဲ့ဟာကျွန်တော်အားရရနေတိလားအဲ့မင်းတို့ပုံမှုကဘာမှပုံမှုကကားကိုတော့မားတယ်သူလက်ထိထားတယ်တဲ့ဟာအားရရနေတိအောင်အဲ့ကြတော့အဲ့လိုမျိုးပုံစံတွေပဲသူတို့တေချာပေါက်ကြုံလိမ့်မယ်ပြီးတော့ကြတော့သူတို့ဖြစ်ခဲ့ဆန်းလုံတဲ့လုံရက်တွေကသူတို့ရဲ့ဒီစစ်စင်ရေးပေါ်မှာဘလို့မှအနိုင်ရစေဖို့ကုညီနိုင်မှာမဟုတ်ဘူးအဲ့ပြီးတော့ကြခုနလိုစိတ်မနှံ့တဲ့သူကအဆပေါ့နော်အခုလိုမျိုးရိုးရိုးမှမှနီးလန်းနေကျင့်သုံးပြီးတော့နှိမ့်ဆက်နေတာတွေတက်ဖြတ်နေတာဖြစ်တဲ့အတွက်ဒီစစ်တပ်ကတော့အနည်းနဲ့အမြန်ပေါ့နော်ဒါကြဆုံးတော့မှလို့ပဲကျွန်တော်တို့ကတော့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်